အားလုံးပဲမင်္ဂလာပါဒါကတော့ကျွန်တော်တို့ထိုင်းသွားတော့တင်ခဲ့တဲ့ဟိုတယ်လေးပေါ့နော်ဆိုတော့ကျွန်တော်တို့ online မှာရှာတယ် online မှာဒီရေးထားတာ river view လည်းရှိတယ်ပြီးတော့ city view လက်လာလေးလည်းရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့လည်းရောင်ရောင်ချင်းအခန်းထဲဝင်ပြီးတော့ဒီ river view နဲ့ city view ကိုဆက်ကြည့်ကြည့်နေပေါ့နော်အပန်းဖြေဖို့တွဲဆိုပြီးတော့ okay ကျွန်တော်တို့ river view တစ်ချက်သွားကြည့်အောင်လာလာလဲဆိုတာကြည့်ကြည့်အောင် Well, we got river view here. River view? Yes, and city view. Let's go back to river view again. Zoom in. Nice water. Nice river. အဲ့တော့ဂျင်းထဲမှာခင်အောင် river view city view ပါတယ်ဆိုပြီးပြောနေပါနဲ့ bye bye